မြန်မာယူရနှစ်တကူပွဲတော်ဖြစ်တဲ့အတာတချံပွဲတော်ဟာပထမဆုံးဒရမ်မဲ့ယဉ်ကျေးမှုအဖြစ် UNESCO စာရင်းဝင်သွားပြီဆိုတဲ့သတင်းတစ်ခုလူမှုကွန်ရက်မှာပြန့်နှံ့နေပါတယ်။သတင်းဆောင်ဖတ်သူ6သိန်းကျော်ရှိတဲ့ Facebook page တစ်ခုဖြစ်တဲ့သွားမဲ့တဲမဲ့ကနေနိုဝင်ဘာ9ရက်နေ့မှာ2024နိုဝင်ဘာ4ရက်နေ့တွင်မြန်မာယူရအတာတချံဟာပထမဆုံးဒရမ်မဲ့ယဉ်ကျေးမှုအဖြစ် UNESCO စာရင်းဝင်သွားပြီဖြစ်ပါတယ်လို့ရေးထားပြီးဓာတ်ပုံတစ်ပုံနဲ့အတူဖြန့်ဝေထားပါတယ်။ဒီ post ကိုစိုင်းနေတဲ့သူ900ကျော်နဲ့ပြန်လည်မျှဝေမှု60ကျော်ရှိပြီးထက်ဆင့်ကူးယူဖော်ပြသူတွေလည်းရှိနေပါသေး။မီစီမာကမြန်မာရိုးရအတာတချံပွဲတော် drama ရင်ကျေးမှုအဖြစ် UNESCO စာရင်းဝင်မဝင်ကိုအချက်လက်စစ်ဆေးခဲ့ပါသေး။တကယ်တော့တချံပွဲတော်ဟာ drama ရင်ကျေးမှုဖြစ် UNESCO စာရင်းဝင်သေးတာမဟုတ်ဘဲပနာမစကားတင်ရွေးချယ်ခံရတဲ့အဆင့်သာရှိပါသေးတယ်။ဒီအကြောင်းကို UNESCO ရဲ့ drama ရင်ကျေးမှုတရားဝင် website မှာစကားတင်စာရင်းရွေးချယ်မှုစာရင်းကိုဖော်ပြထားပါသေး။ဒရမ်မဲ့ယဉ်ကျေးမှုအမွေအနှစ်တစ်ခုတကယ်ဖြစ်မဖြစ်ကိုတော့လာမယ့်2024ခုနှစ်ဒီဇင်ဘာ2ရက်ကနေ9ရက်ထိပါရာဂွေးနိုင်ငံမှာကျင်းပမယ် UNESCO ဒရမ်မဲ့ယဉ်ကျေးမှုကော်မတီစည်းဝေးပြီးမှသိနိုင်မယ်လို့မြန်မာနောင်းနဲ့ BBC မြန်မာပိုင်းသတင်းဌာနတို့မှဖော်ပြထားပါတယ် UNESCO ကဒရမ်မဲ့ယဉ်ကျေးမှုအဖြစ်ရွေးချယ်ရမှာဗဇက်ရိုးရဓလေ့တွေအမှုပညာဖျော်ဖြေမှုတွေလူမှုရေးအလေးထားတွေရိုးရဓလေ့တွေပွဲလန်းသဘင်တွေတဘာဝနဲ့စကြဝဠာဆိုင်ရာအသိပညာနဲ့အလေးအကျင့်တွေဒါမှမဟုတ်ရိုးရလက်မှုပညာတွေထုတ်လုပ်ရန်အတွက်အသိပညာနဲ့အတတ်ပညာတွေပေါ်အခြေခံပြီးရွေးချယ်ကြောင်း website မှာတရားဝင်ဖော်ပြထားပါတယ်။ဒါကြောင့်ယခုပြန့်နှံ့နေတဲ့မြမရိုးရအတတ်ကြံပွဲတော်ဟာ UNESCO ရဲ့ drama ယဉ်ကျေးမှုအမွေအနှစ်ဖြစ်စာရင်းဝင်ပြီးဆိုတဲ့တဲ့င်းဟာတဲ့င်းမှဖြစ်ပြီးတော့အမှန်တကယ်မှစကားတင်စာရင်းဝင်တာဖြစ်ပြီးတကယ်ဟုတ်မဟုတ်ကိုတော့လာမယ့်ဒီဇင်ဘာလမှာစောင့်ကြည့်ရမှာဖြစ်ပါတယ်။မီးစီမားကိုကြည့်ရှုအားပေးနေတဲ့သူတွေအနေနဲ့လည်းစစ်စေးစီကြီးတဲ့တဲ့င်းတွေရှိခဲ့ရင်မီစီမော့ကိုပေးပို့လို့ရပါတယ်။ပေးပို့မယ်ဆိုရင် t.ly/agfbz ဆိုတဲ့ link ကိုရိုက်ထည့်ပြီးစစ်စေးစီကြီးတဲ့တဲ့င်းအကြောင်းအရာကို link နဲ့တကွာပေးပို့မြစ်တာရက်ခံအပ်ပါတယ်။ Good Media ရဲ့ဆက်လက်ရည်ရွယ်ချက်တွေဟာပရိသတ်တွေထောက်ပံ့ပေးမှာအကြီးမားဆုံးလိုအပ်ချက်ဖြစ်တာကြောင့် မီစီမော့ TV YouTube Channel မှာ member ဝင်ပြည့်ချက်ကို